အဲဒီတော့ဝေဒနာဆိုတာဟိုအကျဉ်းသားမဟုတ်ဘဲနဲ့နာဝေဒနာတက်တက်ပြီးအခုလိုက်နေကြတာလေးတွေ့တယ်။ဒါမိမိတို့ကတော့မသိဘူးပေါ့။ဘုံတော့တော့သိတယ်။အဲနောက်မောဟကိုမနဲ့ဖက်မှာတော်တော်ဟိုဆင်းလာပါပြီ။မောဟကအရေးကြီးဆုံးပဲ။မနဲ့ကကြည့်နေအကျင့်နဲ့အခုကြည့်နေချင်းတခြားစီဖြစ်သွားတာ။အနကတော့ထိုင်နိုင်မိုင်မိုင်ဝေဝေနေချင်းနဲ့အခုနေခင်းမဲ့ကြတော့အနကမှမဟုတ်မိမိတို့မေ့နေတာကိုကျင့်နာကိုကိုမေ့မေ့သွားတာဟောငါမနေ့တုန်းကကျင့်နေစိတ်ကယုံနေတာဘလို့အခုကျင့်နေစိတ်ကဘလို့ဆိုတာမခွက်ချတတ်ဘူးအဲ့ဒီမှာသွားဆွဲတာကတော့ပါဆွဲလဲမနေ့ကကျင့်နာတုန်းကဒီလိုလေးရခဲ့ဘူးလားဒီတကရအောင်မလားလိုက်လောက်ကြတဲ့လူတွေများတာအဲ့မှာမနေ့ကယုံနေမနေ့ကနာပြီးသွားတဲ့ဥစ္စာကိုအဲ့ဒါအဲ့ဒါလိုဖြစ်အောင်မလားဆိုလို့လိုက်လဲပြီးတော့ကြံတဲ့ပုံစံတွေကတော့ဒုက္ခနဲ့တွေ့တာကြီးပဲ။ဘာလို့လဲပြစ္ဆုတ်ပံပြစ္ဆုတ်ပံတိုင်းမရှိမိတဲ့အတွက်အတိတ်ကိုအဲညှောမြောပြီးတော့ပြစ္ဆုတ်ပံကိုကျင့်တော့မှားနေတာပေါ့။တရားပြစ္ဆုတ်ပံမှာပေါ်တာ။ဘုရားယောဂီတွေလက်ွက်တွေတော့တော်တော်လေးဟုတ်လာပါပြီဘုံဘုံကြီးတဲ့ဒါပေမဲ့အဲ့ဒီမှာဝေဒနာနဲ့စိတ်နဲ့ညှိနေတဲ့အခါမှာမလနာစိတ်စိတ်စီညိတာအမှန်မှန်တော့ဝေဒနာမဟုတ်ဘူးဒီရုပ်ဆိုတာကဟိုတင်းနေတောင်းနေဘာမှဖြစ်လဲအာရုပ်မှဖြစ်တယ်ပြောရမှာပါဒါလူတိုင်းပြောမယ်တင်းနေတောင်းနေရုပ်မှဖြစ်တာဒါခံစားနေရတာစိတ်မှဖြစ်တာဒါလူတိုင်းသိတယ်တင်းနေတောင်းနေရုပ်မှဖြစ်တယ်ဆိုရင်ရုပ်ဆိုတာမသိတာပဲသိမှုလုံးဝမရှိဘူးရုပ်ကမသိတာရုပ်သိတာကနာတင်းနေတောင်းနေလို့သိတာဒါရုပ်ကမသိနိုင်ဘူးရုပ်ဆိုတာသိမှမသိပဲဒါဉာဏ်စကားတွေနော်ဉာဏ်ရတယ်မသိတာရုပ်လို့လည်းပြောတယ်ဘာလို့တင်းနေတောင်းနေရုပ်လို့ပြောတယ်လဲတင်းနေတောင်းနေလို့သိတာဒါရုပ်မဖြစ်နိုင်နာမ်ပဲဖြစ်ပါတယ်အခုဒီတိုင်ကြီးတွေကြီးဒီတိုင်ကြီးတွေကရုပ်လားနာမ်လားလို့မေးရင်အကုန်လုံးပြောလိုက်မယ်ရုပ်ပဲပြောရမှာပဲအကုန်လုံးရုပ်ပဲလူတစ်ထောင်မိလဲရုပ်ပဲပြောမှာဒါပေမဲ့ဒီရုပ်ဆိုတာဘာမှမသိဘူးမသိတာရုပ်တိုင်လို့သွားသိတာကကိုကဘယ်သူကသွားသိတာလဲမိမိတို့ကသွားသိတာနာမ်လို့သွားသိတာနာမ်ကသွားတိုင်လို့သိတာဒါဟုတ်ကိုယ်စိတ်ကနာမ်လို့နာမ်ကသွားလို့တိုင်လို့သိတာကိုမသိဘူးဒီမိမိစိတ်ကတိုင်လို့သွားသိတာကအယူကဟိုမှာသွားယူထားတယ်ကိုတိုင်ကြီးဟာတိုင်ကြီးလို့တကယ်တိုင်ကြီးလို့သွားယူထားတာဟိုကယုတ်ဝတ္ထုတရပဲယုတ်ဆိုတာဘာမှမသိဘူးတိုင်လို့သွားသိတာဘာဖြစ်သွားလဲအဲ့ဒါလေးတွေကဒါလက္ခဏာဉာဏ်ွက်တွေကြတော့အမတန်ဆန်းကျယ်တယ်နောက်ပြီးတော့လည်းအဲ့ဒီလိုကိုသိပြီလို့လည်းသိတယ်လို့လည်းမိမိကိုယ်တိုင်ကလည်းယူရမှာအခုဟာတိုင်ရနာမဲလို့ရသိတယ်ကိုသိတာတော့တိုင်ရတိုင်မဲအဲ့ဒါမဟုတ်တိုင်လို့သိထားရင်ဟိုမှာတိုင်ပြောက်နေရဒါတိုင်ပြောက်တော့ရှင်များဒီတိုင်ကြီးကိုဘယ်လိုလုပ်မြင်လဲလဲဒါမေးစရာဖြစ်လာတိုင်ဆိုတာမရှိဘူးဒီကနန္တရားတိုင်လို့ပြောတယ်ဒါပြန်တိုင်လို့မမြင်တော့ဒီတိုင်ကြီးတွေကပျောက်တယ်လားဒါမေးကြတယ်မေးခွက်တစ်ခုရှိတယ်မမေ့တော့မမေ့တတ်ဘူးဘုံဘုံလည်းဒီလိုပဲတချင်ရဖြစ်ခဲ့ဘူးတင်းမှုဆရာတော်ကြီးကပလင်မော်တက်ဘုံမြင့်ဆိုတဲ့လက်ထောက်ပဲသူတို့နှစ်ပါးရှိတယ်လက်ထောက်နှစ်ယောက်ရှိရအဲမှာလက်ထောက်နှစ်ယောက်ရှိတော့ဆရာကြီးရှိရနေထားတော်လို့လည်းမကောင်းဘူးတခုခုဟိုမိမိရဲ့ခန္ဓာရဲ့အကြောင်းတရားကြောင့်အဲ့ဒါကြောင့်နှစ်ယောက်ပြေးရလက်ထောက်နှစ်ယောက်ထားတယောက်ကဦးအေးကျူဟိုဘုံဘုံရုပ်ရှင်ထဲမှာကြာကိုလီအေးကျူဆိုတာတကယ်သူတော်ကောင်းကြီးသူကတရားကိုနင်းလိုက်နေတဲ့ပုံကိုရုပ်ရှင်ထဲမှာတော့မကောင်းတဲ့ခံသူကပြတယ်လုံနေရသူဇက်ဝင်ကိုသူကောင်းအောင်လုပ်ရတာသူဇက်ခံကိုသူပိုင်အောင်ပြရတာအမှန်မှတော့သူတော်ကောင်းကြီးပါအဲ့မှာဆရာတော်ကြီးမှလိုက်ပြီးတော့တရားထောက်ရတယ်အဲ့ဒီတော့မေးလိုက်တယ်ဆရာတော်ကြီးကတခါကြီးဝင်းမြင့်ဖရာတဲ့ပိသဘလောက်ရှိတယ်တဲ့၃လောင်းကျော်လောက်ရှိပါတယ်သူပွဲရတော့တောင်းနဲ့ချီတက်တာဒီလိုယာချီလေးမဟုတ်ဘူးထောင်းချီမဟုတ်ဘူးတဲဘူဘွာတောင်းကနန်းနဲ့တက်တာသူ့ဘွဲပေးရင်ဒီလိုဟာမျိုးပဲဒီကြောင်းမျိုး10လုံးတောင်ရအောင်မဟုတ်သူ့ဘွဲကဘောပွင့်ပေးရ
Then go where the Bogan alike, a Bogan Shanira. Hey, I eat a soup one in the lobe, Eric Kicker. Capomono on a set, though Nasselli, Eric Lava. Capomono on a linga chomney bima, leader. Pomono at then Nasse, Mabuginia, Bonilla. Pomono leader on a cell in a bit of life. Then go where the end, Dilu Yapa Bunny, Chowney, Mayau, Bogan. Lagidama Sari Hoboes in Bogunsa. Nyogalas of Bogunsa, Tongalas of Bogunsa. Boguma to Dialoya, Tibian Guni Mia. At the Lunita, Pay the Gamia, Pomono de Lutina Kama, Pintinia Zayabu Mulu, Sari Boria. The Catalina Nozia Goga is Jan, the champion the Tinia. At the Catalibala Go Bala, the Otto Glibibi, Otto Good, the Chan, Ninabaga Pencuga. Tila, Lovara, Dimara, Tajanana, Takare, Sarubi, Mama, Chavoma, Dijare, Boa, Akili, Toro de Aya Yogu, Nyajara, Biore, Manyaya, Woo, Diogu, Nyagoma, Biu, Diogu, Suama, Dikana, you, a Piasujara, Edo, Dua, Agula, Bogoria, Nearon, Benali, Taliba, Lara, Benali, Ma. Hey, simple. Pomo no no. I say a little bit of yard. I go in a little saw a jige lonely. Oh, Narona di Luria, who no jige to Buji? Gula relura. In a Roma Jajanana, Pomo, who in the near of Wenji, I go, oh, Jajanana. Pomo no, so come on, Pena, you man, in a little. How day, in a Mijibu. I am Pema Bianu Miles, I say a little on Biobia. ที่มันไม่เจ้าจันนันนาบ่ะอ๋อไม่ไอ้นั่นมันมังลีรังบาดเลยใช่ไหมโอ้โหต้องไม่พอลูกมันนี่ได้แล้วที่รู้เว้ยบ่ะที่รู้ท้าบ่ะแต่ไม่เคยรู้สิครับจริงๆความบงเบี้ยบาดเลยพอมันรู้เรื่องเนี่ยยังกอดไอ้รู้เสียรู้ยี่อันไม่ได้แต่ก็ยี่รู้วิมยันจะพยายามไปได้เปล่าสิต้องลองเจอเราสิบาดเลยพยายามไม่รู้เรื่องเรื่องอะไรเนี่ยแต่ก็ไม่มาเรียกจารีว่าพยายาม อีจุเลเวตเฉิงนูอ่ะตะกายีหลุเว้ยเด้ไม่มาเรียกจารีเมียนเนี่ยอกูจุกก็ไม่มาเรียกจาไม่เมียนกูเด้สรุปพ่อมัวอกก็นี่ง่งจิตาบ่ตุปะเลมหมอจิไล่ตัวโหมันเมียนน่ะตุละปะเลมหมอเด็ดลาบาเด้ปะเลมหมอเล็ดแท้ไทเนี่ยปัญญาสกาโหพ่อมัวน้ําไม่เลยบ่เปล่าเด้ญานสกาเนี่ยพ่อมัวนูอ่ะกันดีเนี่ยญานดีกวยบ่พ่อมัวนูตีเด้ตีอ่ะกันดีเด้เสียรอยี่อ่ะญานดีเด้ ญาณกันนี่น้ําไม่เลยไงแต่พ่อมาเลยยะหันน่ะสรุปว่าพูดอ่ะว่าไอ้นี่มาไอ้นี่ก็จุเลยเว้ยแต่ตะกายนี่เลยอดิตรงอ่ะไม่มาเมียไม่มาที่ยောက်ญาติเมียยောက်ญาติดิไอ้กูเตียวมาไม่เมียรู้สรุปอ่ะพ่อเนี่ยโหยะหันน่ะสรุปไม่เมียรู้สรุปถ้าญัสิลงเนี่ยป่ะเว้ยอะกูไม่เมียเลยพ่อมาเส้นน่ะเลยพ่อมาอ่ะอลุตะคู่ปกกูเลยตลอดเส้นๆซาๆลงเลยยังยงลงไม่ยอมอู้ ทำไมเนี่ยดีบ่ไม่ยอมรู้แล้วบ่กูเลลาดาบ่มนต์ห้องไหนบ่ไหนตูเปล่าได้สกาเนี่ยตูลุกขึ้นน่ะห้องยิลาบ่ห้องล่ะถ้ากูอ่ะชิ่นๆเฉิงๆบ่ชิ่นๆจุเลอดิกาอ่ะไม่มาเลยยောက်จ๋าดิตะกายิรู้แล้วเนี่ยอะกูไม่เมียนรู้เลยสรุปพ่อมัวง่งอะกูเนี่ยบ่จี้ได้ดอกเมี้ยมันเลยตัดตาเลยเสียรู้อย่าเมี้ยมันเนี่ยเมี้ยมันเลยตัดๆๆตูเมียนรู้แล้วกาบ่ว่าเส้นล่ะพี่ปลิ่นบ่เลยตั๋วเลยที่ยောက်จ๋าไม่
င်းရင်ဖြစ်နေတယ်ပဲအောင်မေ့တာပေါ့ရဟန္တာမဟုတ်လို့ရင်းလင်းမြင်ရင်ဖြစ်နေယောက်ျားမင်းမတယောက်မှမတွေ့ဘူးပေါ့ဘုံဘုံအယူကသူကယောက်ျားမင်းမမမြင်ဘူးဆိုထိုင်းနေယောက်ျားမင်းမပဲထိုင်းနေတာမမြင်ဘူးဆိုတော့ဒီမန္တတမဗလာကြီးဖြစ်နေမှာပဲလို့ဘုံဘုံယူမိပါတယ်ဒါဘုံဘုံရဲ့အယူအခုဒီလိုပဲပေါ့အခုတိုင်ဆိုတာနာဖြစ်တာစိတ်ကသွားပြီးတော့တိုင်လို့သိထားတယ်ဒါပြန်တိုင်စီရုံမဟုတ်နိုင်ဘူးတဲ့နာလို့တော့သိတယ်ဒါပြန်တိုင်ဟာနာဆိုရင်ဒီစိတ်ကလေးကိုသိမ့်လိုက်ရင်သူ့ဘာလို့မြင်မလဲဒီပုဂ္ဂိုလ်ကဒီတိုင်ကြီးပျောက်သွားသလားတိုင်တော့ပျောက်သွားတယ်ဘာလဲဆိုတော့တိုင်ဆိုတဲ့သင်ညာကြီးပျောက်သွားတယ်ဒါပြန်ဒီအခုထောက်ထားတဲ့အဲ့ဒါမရှိဘူးလားရှိတယ်ဒါပြန်နဲ့တိုင်လို့မယူတော့ဘူးဘာလို့ယူမလဲသိကြပဲသိမလဲအခုနေဟိုလင်တလာသားကလေးလေးအခလေသားလေးပေါ့ခေါ်လာ
ไอ้ไต่ชื่อมาตู้โอปะราเองดีไต่รู้เหมยมะล่ะไม่รู้ครับไต่รู้ว่าติมะล่ะไม่รู้ครับตู้มาไม่เห็นน่ะไม่เห็นหูล่ะไม่เห็นครับไอ้ไต่ไม่ใช่ดาบ่เห็นๆในไต่บ่ตั้วปุ๊ดไม่ตะหมกูไม่ตะหมัดปูเห็นๆในไต่แม้ตะกมายิรู้จักแล้วไต่รู้ตั้วไม่ติหูล่ะไม่รู้ครับตะเกยติแหละเนาะไต่รู้ติอย่างพ่อๆไม่จริงมาเฮ้เหมยลงไต่รู้เหมยล่ะแม้ๆชาวบ้านนี่เหมยล่ะเบลอนี่เมียนน่ะแม่ๆนี่แหละเมียนน่ะเว้ยญูๆช้องนี้ดิเนาะญัติอ่ะตะแกเมียนน่ะญูๆเว้ยเมียนเนี่ยไอ้เราโหสึกก็บ่รู้ทอดสิแหละเอ้ญูๆช้องอ่ะยุคเดียวเว้ยต่ายบ่ห่มน่ะต่ายรู้ทอดสิดาก็นันเดียทอดสิยุคเนี่ยนันถั่วล่ะถ้าบ่รู้จริงๆยุคนันถั่วอ่ะถ้ายุคนันเมียนในปุ๊กกว่าบ้าสิญญ์แหละสิญญ์แหละยุคนันอีพี่อ่ะไอ้ราถ้าอริยะดิทอดได้ล้ํามิมิรัวไต่ฮะไต่มั้ยไต่หมูอยู่อ่ะดิกองอยู่ว่ะกว่าไต่ยิเนี่ยล่ะลงมาเว้ยบาวเลยสิดิปรมัตถะสกาฤาน้ําไม่เล่นไหนหูเลยมิมิเนี่ยไต่จ้าจากามัตตะนันนังามัตตะရှိတာပေါ့အခုนี่ဒါလေးကြည့်တယ်ဒါပါခေါ်လဲဆိုတာဖန်ခွက်ပြောအကုန်လုံးอ่ะเนาะဘာမို့မျက်လက်ပြောတာမဟုတ်ဘူးမျက်လက်ပြတာမဟုတ်ဘူးအဲ့ဒါဖန်ခွက်ပဲအကုန်လုံးကဖန်ခွက်ဖြစ်တယ်ဟေးမျက်ဖန်ခွက်မြင်တော့ဟေးမျက်စိမင်းဖြူဖြူလေးမြင်သလားဖန်ခွက်မြင်သလားမေးကြည့်ဖြူဖြူလေးမြင်တာပဲဒါလူတိုင်းမှာရှိပြီးသားတယ်လူတိုင်းမှာလေမျက်စိတိုင်းမှာမြင်တိုင်းမှာရှိပြီးသားတယ်ကိုကမိမိတို့မျက်စိကိုတတိမကတ်ကြအဲအတန်မှာလဲဒီလိုပဲဒီလိုအော်အေးဥဆိုရင်ဘာကောင်းလဲဗျာချက်ပဲအေးဒါပြင်းနားလဲပဲဟေးချက်လို့သိသလားနားမင်းအော်အေးလို့သိသလားလို့မေးရင်အော်သူလဲဒီလိုပဲအော်အေးလို့သိတာဒါရုပ်တရားကြားတာနားအစ်စ်ကြားတာလို့ဒါလူတိုင်းကြားတယ်ဒါကြက်လို့သွားသိတာကနန္တရားအော်အေးလို့ကြားတာရုပ်တရားရုပ်နဲ့နံထွက်လာကြားတဲ့ဘုံမှာရုပ်နံမြင်တဲ့ဘုံမှာရုပ်နံဆိုတာဒါတွေပြောတာကိုယ်မနေတိုင်းလဲရှိပြီးသားတွေသိပြီးသားတွေအဲ့ဒါမသိလို့မသိတာအဝိဇ္ဇာဖုံးတာပေါ့အဝိဇ္ဇာဖုံးတာတော့ရုပ်နံမမြင်တော့ဘူးပါရရတိုင်ရတိုင်မအော်အေးဆိုကြက်ပဲအဲမြင်တဲ့အစင်းပေါ်မှာခွေးမြင်ခွေးသိကြက်မြင်ကြက်သိဖြစ်ကုန်ရောယုံနံလို့ကိုမစင်ညာတတ်တော့ဘူးဒါလူတိုင်းမှာရှိပြီးသားစင်ညာလောလောလေးမိမိတို့ကမျက်စိကိုသတိမထားမိဘူးနားသတိမထားမိဘူးနှာခေါင်းကဗရိတ်မရှိဘူးဗရိတ်တွေလွတ်နေတော့အပြင်ဝင်တိုက်တာပဲသိပ္ပံမြင်သိပ္ပံဝင်တိုက်တာပဲအဲအရှိကတယောက်လာရင်ဒကမမြင်ဒကမဝင်တိုက်တာပဲဒကမြင်ဒကဝင်တိုက်တာဒီကတခါလာစင်ညာဝင်ဝင်တိုက်တာနားလိုက်ညှက်တာလိုက်ညှက်လို့အဲ့ဒီညှက်တတ်တဲ့သဘောကနာဟုတ်မြင်တဲ့သဘောကအစင်းရရုပ်တရားရုပ်နဲ့နံနေပြီဒါဘလို့ကြည့်ကြည့်ဘုံဘုံတို့ဒါအပြောမဟုတ်လက်တွေ့နှလုံးသွင်းလိုက်ရင်ရုပ်နဲ့နှလုံးသွင်းရုပ်နဲ့ပြည့်တယ်ဓာတ်လို့နှလုံးသွင်းဓာတ်ပြည့်တယ်ဘာမှမသွင်းရင်ခုနကမြင်မြင်တဲ့အတိုင်းမပေါင်းလို့နေဒါမှတောင်းတောင်းပုံကိုယ်တွေမြင်တော့မြင်တယ်မသိဘူးအဲမှာသိညာချုပ်နေတဲ့ခါမှာသိလို့မရတဲ့ခါရှိတယ်ဒါကြောင့်မလို့ဒီရုပ်နံလောက်တော့ကိုယ်မှလည်းရှိပြီးသားတယ်မသိတာအဲ့တော့သဲငူဆရာတော်မင်းတို့ကွာတဲ့ရုပ်နံနေရာလဲအကုန်လုံးရှိတယ်နိဗ္ဗာန်ဆိုတာကားတဲ့ဒီကြည်ကြံအားထုတ်တဲ့ပုဂ္ဂိုလ်မှမဟုတ်ဘူးတဲ့မင်းတို့အခုတရားမတိုင်မဲ့လာတရားနာပြီးကြည်မဲ့ပုဂ္ဂိုလ်တွေမှာနိဗ္ဗာန်ရှိပြီးသားဟာဒီလိုဆိုငါ့မှာလည်းနိဗ္ဗာန်ရှိပြီးသားဆရာတို့ကြီးကနိဗ္ဗာန်နေရှိပြီးသားတဲ့လူတွေမိမတွေယောက်ျားတွေအကုန်ဒကာဒမတွေမှာနိဗ္ဗာန်ဆိုတာရှိပြီးသားကြီးပါဗျာတဲ့ခွေးတွေလည်းရှိတယ်ကြက်တွေလည်းရှိတယ်ဆိုဘုံဟာဘုံကအောက်ကနေဖက်နေခွေးတွေကြက်တွေလည်းနိဗ္ဗာန်ရှိဘယ်လိုပြောတာလဲဘုံဘုံနားတော်နဲ့ဒါမှမဟုတ်ခွေးတွေကြက်တွေအဟိတ်တွေတဲ့ဟိတ်မရှိတဲ့ပုံကိုယ်တွေဟိတ်မရှိတဲ့သူတို့နိဗ္ဗာန်မသိနိုင်ဘူးတဲ့ဘလုံးမဟုတ်လူတွေကဟိတ်ရှိတယ်တဲ့အကုသို့ကုသို့သိတယ်တဲ့အဲ့ဒါနိဗ္ဗာန်ဆိုတာခန္ဓာထဲမှာရှိပြီးသားတယ်အရှိတာကိုမသိလို့ဒီတရားအထုတ်ရတာတဲ့ဒီခန္ဓာကြီးမှာဒီယောက်ျားမိန်းမဆိုတဲ့တန်ထန်ကြီးတွေကပွေထားတယ်တဲ့အတုပါကြီးကသူကအတုပါပြတာကိုအတုပါအတုပါမှမသိလို့တဲ့သူ့ဘထင်ပြီးတော့ယောက်ျားမိန်းမတွေသရံနေပေါ်နေတာချုပ်ကြည့်တယ်အတုပါပေါ်လာရင်ဓာတ်တွေပျောက်တယ်ဘုံဘုံအတုပါရှုတာပေါ့ပေါ်ဘူးအဲဘုံဘုံတို့နောက်ခုနှစ်6နှစ်လောက်ကြာမှရုံဏံလာပေါ်ရုံဏံလည်းမြင်လိုက်ကြရောအံ့ဩစရာ3ရက်လောက်ဘုံဘုံနေရအုံးရုံဏံနဲ့စာအဲ့ရနိုးလည်းရုံဏံနဲ့မြင်တာပဲအတနေ့လုံးလည်းမြင်နေတာပဲအဲ့ရုံဏံ3ရက်နေရအာဟောဇာတတိုင်းတပြည့်ရောက်နေတယ်လို့ပဲဒါဖုံးဖုံးတို့ကြတော့အောက်ခြေကအာနာပါနရှူ
ရှူတဲ့အာနာပါနာဇံွက်တွေကောင်းထားတော့ဒီဘက်မှာကလည်းဒလဇိုင်းလာပေါ်တချို့အသုဘကိုဒလဇိကြီးပေါ်တယ်ဘုံဘုံတို့ကြတော့ရုံနံကိုဒလဇိပေါ်တယ်ဒါမှမဟုတ်သုံးရက်ပဲပေါ်တယ်လောကကြီးအကုန်လုံးရုံနံကြီးပဲကြည်စရာမရှိတော့မှဒါရုံနံပေါ်ပုံလည်းအောင်းဖို့ကောင်းတယ်သမာဓိအားနဲ့ရုံနံကြီးအကုန်လုံးမြင်တော့ဒီအစိတားမရှိဘူးလောကကြီးကအရှိကြီးပင်နဲ့အနောက်လည်းအစိတားမရှိဘူးအကုန်လုံးမြင်ရတယ်အရှိအနောက်တောင်မြောက်အစိတားမရှိဘူးအဲ့ဒီမှာအကုန်လုံးမြင်သမျှဟာတွေကရုပ်နာရင်အထက်အောက်မရှိဘူးဟိုးအပေါ်လို့အောက်တွေမရှိဘူးအကုန်လုံးဒလဟာကြီးမှာရုပ်နာနေရွယ်အဲ့ဒါလို့တွေ့ရအဲ့ဒီတော့မှလိုက်ကြည့်ရင်လည်းကြည့်လို့ကုံလဲကုံသွားသူကအဲ့ဒီတော့မှသုံးရက်မြောက်တော့မှခန္ဓာကိုယ်ပြန်ကြည့်မိတာကိုစည်းကြွေးပြခန္ဓာကိုယ်ကြီးတော့ဟာငါလေးရုပ်နာမှာလားလို့သုံးရက်ကြာမှသိတယ်ကိုယ့်ကိုယ်ရုပ်နာမှာဘာလို့လဲအာယုံကအပြင်းမနေကြဒကာဓမ္မတွေလည်းအဲ့ရနိုးကြီးဟောမိန်းကလေးဆိုလဲမိဖို့ကြောင်းသမင်းချက်ဖို့လို့တချို့အလုပ်သွားဖို့လို့အဲ့ရနိုးတဲ့ကွာစိတ်တွေဖြစ်ကုန်တာကိုယ့်ခန္ဓာမှာဘာမှမရှိဒီဝိပဿနာဆိုတာခန္ဓာလေးကိုစိတ်ရိုက်သွင်းတာဒါမှမဟုတ်ခန္ဓာလေးကိုစိတ်ရောက်လာတဲ့အခါကျတော့ခန္ဓာရဲ့အကြောင်းတွေသိတော့မှဒီတရားတွေကသောကပရိဒေဝါဆိုတဲ့စရဘာမီတွေငိမ့်နေဥချင်းနာချင်းသိချင်းတွေလွတ်တယ်တလာသားကလေးလေးပြက်လက်လာတာအဘောကဓာတ်နဲ့ထုံးတယ်တနက်ချင်းနဲ့ချိန်ကြီးသူကြောက်ပါ့မလားကြောက်ပါဘူးဓာတ်နဲ့ထုံးလို့ရွယ်တယ်ပြက်လက်ကလေးလမ်းနေတာကြောက်ပါ့မလားကြောက်ပါဘာဖြစ်လို့ဟမ်အသိမရှိတော့သေသွားမှာပေါ့သူ့မှာမသေဘူးကာယကာယုတ်ကာယလေးနဲ့သူနေတာပဲသူအားနဲ့နေတာအသက်ရှိတယ်အသိရှိတယ်သိညာမကိန်းသေးဘူးသူမှသူကိုယ်သူငါမယမိန်ကလေးပဲယောက်ျားလေးပဲလို့အမှတ်လို့မသိသေးဘူးဒီရုပ်ကတော့ပေါက်ပြန်လို့ကြီးတော့မွေးလာသူနာမည်လေးကတော့ပေးပြီပေးတာလည်းသူမသိသေးဘူးဒီကလေးလေးကတလာသားနှစ်လာသားသူသနကြီးနဲ့ချိန်ထားပြီးတော့ဟုတ်ကြီးမကြောက်ဘူးဘာလို့သူမှဒီသင်ညာကိုမရှိသေးလို့တို့ကသင်ညာရှိလာတော့အမသနလူလည်းသိလာတော့ကိုယ်ချိန်ကြည့်အမလေးခလုတ်ပြုတ်သွားသေးရောကြောက်တာပေါ့ငါရုပ်လို့ယူထားတာကိုကဘာမှမယူအယူကင်းနေသေးတယ်။ဒါမှမဟုတ်သူသည်ဒီနန်သက်ကိုလူပြေလူရရောက်တော့လူရလို့ဖြစ်တော့လူအသိဝင်ရ။သရက်ပင်ဖြစ်လာသရသီကိုသိပြီးတော့သရသီဖြစ်လာ။အဲပိနေပင်ဆိုင်ရင်ပိနေသီဖြစ်လာမှာဒါအပင်မမျိုးမျိုးမအပင်လေ။လူရလို့ဖြစ်လာလူအသိသိအောင်။ကြက်ဖြစ်ရင်ကြက်အသိတွေသိလာ။ခွေးဖြစ်ရင်ခွေးအသိသိတယ်။ဒါသူ့သဘာဝနဲ့သူ့ရဲ့ဇာတိပေါ့။ဘီဇနိယာမဆိုတာသူ့ဟာသူရှိပြီးသားလူရလို့ပြတာတော့ကလေးလေးဘဝမှာတယ်သူကလွတ်ပြီးသားပြင်တာမလွတ်ဘူးနောက်နာမည်ပြတာနာမည်ကိုသိတယ်သိပြန်တော့နာမည်သိပြန်တော့ဒီရုပ်ကိုမသိတော့ဒါနရွက်ခေါ်တယ်တမီးရဲ့သင်းကုံရောသင်းကုံတော့ငကွက်နရွက်မပါလားသူဟိုးပါလာတော့တော့ရေချင်တော့ကနေဖြစ်ပြက်သူ့လက်ထဲရောက်တော့နရွက်ဖြစ်သွားတာနှာခေါင်းတွေဖြစ်တဲ့လက်တွေဖြစ်သွားတော့ကိုယ့်ကိုယ်ကယောက်ျားသနာမိန်းမသနာကြီးနေပေါ်ပြီးတော့တကယ်ချင်းနေကြတာတကယ်မဟုတ်ပါဘူးဒါကြီးဟာသိပုဒ္ဒါပုဒ္ဒါလာတယ်ဖြစ်ပြတုံကြီးပဲဒုဒ္ဒံကိုရေချိုးပေးရရေမချိုးပေးနန်းတယ်ဒီကောင်ကြီးကအပုဒ္ဒုံကြီးအဲ့ဒါအပုဒ္ဒံကိုတို့ကတကယ်ငါကောင်သူကောင်လုံတာအဲ့ဒါကိုအမှန်မြင်အရိယာတွေကဒါဒီပယ်သွားတာဒီရုပ်တွေကိုပယ်အောင်ပယ်ဆုံးပြီးတော့သွားကြတာပြည့်ညတ်တယ်မဟုတ်လို့အဲ့ဒါတွေကဒီခန္ဓာမှာကိုကိန်းနေတာလေးရှုရမှာဒီဘုံဘုံလို့ကြတော့ယုံနာမြင်တော့ယုံနာနာအဓိကထားပြဒီစိတ်တလုံးကဒီရုပ်ပေါ်မှာကိုသူနေတယ်မချုံနေတယ်ဒီဥစည်းဆိုအတော်ချုံညင်ချုံစဉ်းစားဘုံဘုံတို့လည်းစဉ်းစားချုံနေတယ်နောက်ရတော့စဉ်းစားတယ်ဟုတ်ပါဘူးငါချုံနေတာတော့မှန်တယ်ရုပ်ကိုပြန်ကြည့်တော့ရုပ်ကိုမနှဲကြည့်ရနှက်လှမ်းကြည့်တော့ရုပ်ကနှာခေါင်းလည်းရှူနေရင်ထဲကိုစိတ်နဲ့ကြည့်လိုက်ပြန်တော့လည်းရင်ထဲမှာတိတ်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 အော်အဖွေကြီးကိုကြည့်လိုက်ပြန်တယ်လေတဖြင်းဖြင်းတရော့ရော့ဟေးဒါတွေလည်းရှိတယ်ဒီမှာလည်းငြိမ်နေဟိုကလည်းဒီလူတွေမငြိမ်ဘူးဒါပြင်ငြိမ်တာဘ누구ကငြိမ်တာလဲကြည့်တော့ပုံဝင်လေထွက်လေပြန်လဲရှူလိုက်တော့ငြိမ်တာပြောက်သွားဟာဒီလူဆိုငါသွားပြီးတော့လှုပ်ငြိမ်နေတာပဲအမှန်မှတော့ရုပ်ကပေါက်ပြန်တော့စိတ်ကလည်းပေါက်ပြန်ရမိစက်ကြီးတလုံးမောင်းထားလို့တော့ဒိတ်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 နဲ့ထိုင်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 နဲ့မိစက်ကြီးကခုံးတယ်မိစက်ပေါ်မှာကာယခွထိုင်တဲ့လူကငါငြိမ်နေရပဲဆိုတော့မပြတ်နိုင်ဒီရုပ်ကြီးကမိစက်ကြီးနဲ့တူတယ်ဖောက်ပြန်နေတယ်အခုထိုင်နေဖောက်ပြန်နေကြတာအကုန်လုံးသိချင်းရင်အဲ့အိမ်ရောက်တဲ့အခါဂရင်ဒီမှာအဲ့ရင်ဂရင်ပေါ်မှာအိတ်ကြည့်လိုက်ဂရင်ပေါ်မှာအိတ်
ပလက်ကလေးလာတာငိမ့်နေဟိုဂရင်တိုင်လေးတွေခြံအောင်အမူနဲ့တောင်းတာတကြီးခြံအောင်နေလှုပ်နေလေခြံအောင်အမူတွေလှုပ်နေလေကိုကငိမ့်တာအဲခြံအောင်အမူတွေလှုပ်အဲ့ဒါဘာလို့လဲဒီယုံကြည်ကွာဒါတုံခါနေတာဘာလို့မသိဘူးနေ့တိုင်းတုံခါနေတာကိုကနားမလဲကြောက်အမြဲပဲငိမ့်နေတယ်လို့လို့အခုတရားဓမ္မတွေအခုထိုင်းနေငိမ့်နေအောင်မအောင်နေနဲ့သူကပြက်ထွက်နေတာအမြင်ပြက်နေတယ်အဲ့ဒါကိုမိမိတို့ရဲ့စိတ်တွေကဒီမှာခန္ဓာမှာမရှိတော့မသိဘူးဟမ်မသိတော့ဘာဖြစ်လဲဆိုတော့ဒါတကယ်ငါရုပ်နောက်အပြင်းထန်ဖြစ်တော့မှအမလေးငါခေါင်းကိုက်တယ်ဘာဖြစ်မှမသိဘူးသူပဲခေါင်းကိုက်တယ်ပြောတယ်ဘာဖြစ်မှမသိဘူးတဲ့ဟမ်ငါဇကြောတွေတက်လိုက်တာအဲ့ဒါဘယ်လိုဖြစ်တာလဲဟမ်ဆေးုံသွားအောင်မှသူကသူလည်းဇကြောတက်တယ်ပြောသေးတယ်ဘာဖြစ်လဲကိုယ်ကကိုယ်စကားကိုနားမလဲတာနေနော်အဲ့ဒါအားလုံးဖြစ်တတ်ပါတယ်အဲ့ဒါကြောင့်မလို့သတိထားပါကိုပြောတဲ့စကားကိုမသိတာအမတန်ရည်ဖို့ကောင်းတယ်ကိုပြောတဲ့စကားကိုမသိဘူးငါမျက်စိမှုံလိုက်တာတဲ့ဘယ်လိုဖြစ်မှမသိဘူးသားရဲ့ဟောမျက်စိမှုံတော့အသက်ကြီးလို့မှုံနေတယ်ဥစားသူ့မှာအဲ့ဒါဘယ်လိုဖြစ်မှမသိဘူးတဲ့ကိုဘောကကိုမသိတာမေ့နေတာမေ့နေအဲ့ဒါလိုဖြစ်တတ်လို့ဒါကြောင့်မလို့မမေ့ကြမှာနဲ့ယုံနံကိုယုံနံမဲရှိတယ်လောကကြီးမှာဘုံဘုံတို့မေ့စံလို့မေ့လာမေ့လေယုံနာနဲ့လွတ်တဲ့တရားလောကမှာဘာမှရှိဘူးအခုနတိုင်တော်ကအဲတိုင်လို့သိတဲ့ဥစ္စာတော်မှာယုံနာပဲဖြစ်ရဒီမိုက်လို့သိတာလဲယုံနာဖြစ်ရမယ်ဆင်ញင်လဲယုံနာကြီးပဲဘုံဘုံတို့ကြတော့ဒီယုံနာပေါ်မှာပဲမူတည်ပြီးတော့နေတယ်ယောက်ျားမင်းမပေါ်ဆိုတော့ပြညတ်ကိုအာယုံပြုတ်ရပြညတ်ကိုအာယုံပြုတ်ရမှာဟောဘဒူပဲဘဝပဲအဲ့ဒီတော့မှပြန်သိတယ်ပြညတ်အာယုံမပြုတ်မသိပါဘူးမြင်တဲ့အတိုင်းပဲသူကနေတာတောင်းတောင်းတောင်းဟောပညာအောင်ပြီးဘာလို့မှမသိဘူးနောက်အောင်မှပညာအောင်ပြီးကိုသိခဲ့ဘူးတာကိုပြန်ဆင်ញင်ရဆင်ញင်လိုက်တော့မှအော်ဘာလို့ပဲဆိုတာပြန်သိတာပါမိမိတော့တော့ဒါတည်းသိပဲဟောကြီးကိုဆိုတကားချက်ဖြစ်တာပဲဟောကြီးကိုနဲ့ချက်နဲ့မကွဲဘူးပေါ့အဲ့ဒါလေးတွေကိုနောက်ယောဂီတွေဒီခန္ဓာမှာသိလာရင်ကွဲလာပါလိမ့်မယ်ယုံနံလေးမြင်လာလိမ့်မယ်ဒီလောက်လူပေါင်းတရားယုံကြီးဟာသိကိုလာလိမ့်မယ်နောက်ဝိမု ക്തി ယူကခေဖြစ်တော့ဒီတရားတွေဟာအယံပြနေတာဗမာပြည်မှာဆိုရင်အယံတုတ်နေအခုနိုင်ငံသားတွေမှာတော့တုတ်တက်တယ်ကြားတယ်တခါတည်းကဒီလိုတိုက်ရထိုင်ရတာစစ်တပ်တွေတောင်ထိုင်ရဒီလောက်တုတ်တက်နေတဲ့အချိန်ကမှကိုယ်လက်ဦးမိဖို့ရည်ကြီးတယ်ဒါဘုံဘုံလို့ဆိုလက်ဦးမိသွားတာဟို24နှစ်သားဘုံဘုံတို့ဒါခလေးဘွားလို့ခေါ်တယ်24နှစ်သားဒါလူငယ်တွေလူငယ်တွေတောင်ကျင့်နေဆိုတော့လူကြီးလူကြီးတွေကသိပ်ပြီးတော့အာရုံနဲ့အားရှိတယ်အေးခလေးလေးတွေနဲ့ကျင့်နေကို့တော့24နှစ်သားသူတို့ကကလေးလေးတဲ့အခုတော့ဒီညောင်းလဲ20ကျော်ကြီးပါပဲပါကြတယ်အဲ့ဒီတုန်းကတည်းကဖုံဖုံကျင့်လာတာဒါကြောင့်မလို့အခုကြတော့တေလက်သေးကနေပြီဒီတရားတွေကိုရတာတော့ကို့မှာပိုင်းနေတယ်ဟောငါအရတော်တယ်ငါဒီတုန်းကကျင့်ခဲ့လို့အခုငါဒီစိတ်တွေနဲ့ငါဒီလိုဝေဒနာလေးရှိပါတယ်ဖုံဖုံမှာအယမ်းရှိတယ်ဖုံဖုံဒီရုပ်ထဲမှာလည်းမကောင်းပါဘူးကလေးစားတွေပြက်တယ်အဆုတ်ဆိုလည်းအဲဘယ်ဘက်တစ်ချမ်းဟာသုံးပုံပုံတစ်ပုံပဲရှိတယ်အဆုတ်ကဒီဘဲဘက်မှာညာဘက်ကတော့အပြည့်ရှိတယ်အစာအိမ်นี่လဲကိုဟိုသွေးကြောတွေပေါက်လို့ပါထားတယ်ရှိတာပဲကသူ့လုပ်စီသူလုပ်နာပဲဘုံဘုံကြတော့ဒီယုံကြီးကကိုနဲ့မဆိုင်တယ်လို့နေတာပေါ့အဲဖြစ်လာရင်တော့သူသတိလင်းလက်သွားတာပဲဒါကိုယ်မလဲမဆိုင်ဘူးလက်သွားတာကိုမသိဘူးအဲ့ဒါလိုပဲပေါ့ဒါရုပ်ပေါ်မှာဟိုလွတ်အောင်ဒီဝေဒနာကနေပြီးတော့လွတ်အောင်သွားတဲ့နေ့တွေရှိတယ်အဲ့ဒီအများလွတ်သွားရင်ဒီရုပ်ကကိုနဲ့မှမဆိုင်ပဲမွေးဆုံးကလည်းကိုမဟုတ်ဘူးဟောဒီမင်းတို့နာမည်ပေးတော့မှနာမတင်ညာနဲ့ငါလို့ယူတော့မွေးတော့ကသူ့ပါသူယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ခြေလည်းမပါလက်လည်းမပါခေါင်းလည်းမပါလူပြေရောက်မှလိုက်မှတ်လို့သိတဲ့အမှန်မှအသေးမှအယူမှဆိုတဲ့တင်ညာဝိပ္ပန္နတာစိတ်ဓာတ်ဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာဆိုတဲ့အယူမှတွေနဲ့မင်းတို့ပေါင်းသိမ့်ပြီးတော့ဒီလိုအခုငါပဲသူပဲဖြစ်တော့မင်းတို့ဟိုကမှလည်းကြောက်ရနာမှလည်းကြောက်ရသေရမှလည်းကြောက်ရလောကမှလည်းလောကပရိဒေဝါတွေနဲ့တော့လောင်းနေတယ်မိဟုံဟုံတော့စိတ်သောကမှာအဲ့ဓာရီကအမှန်ကိုမမြင်လို့မင်းယုံနာလောက်မြင်သွားရင်ချမ်းသာတာပေါ့လူဘဝကြီးလာတာဒုတိယအတွက်လာတို့ကဒီမရောက်ခွင့်နဲ့မျက်စိလည်းလမ်းမပြီးတော့တဏ္ဍာငံရောက်သွားတော့ကိလေသာနိုင်ငံကြီးနဲ့ထိုးဝင်သွားကြအဲ့မှာအရိယာနိုင်ငံနဲ့ကိုပြန်ဝင်ကြတာအခုကျူးကျူးဆာဆာနဲ့ကျင့်ကြအကြံကြရအောင်ဒီမှာမိနစ်20ကျော်သွားဘုံကလည်းမကျော်ချင်ဘူးဘာဖြစ်လို့ဆိုတော့ကျင့်တာကအသားပါတယ်ဘုံဘုံဟောနေတာကဒီလောက်မဟုတ်ဘူးနားထောင်လို့ကောင်းနေတာရဲ့ခန္ဓာရတုဒ္ဒဝါအရိယသာဘောကသူဘ ᱹ ရုဒ္ဒတာတော့ဖြစ်တာပေါ့
တကယ်တမ်းမရနိုင်ဘူးကိုကိုယ်တိုင်မြင်မှခန္ဓာမှာရတယ်အဲဒါကြောင့်လက်ဥကလေးချိကြပါလက်ဥချိပြီးတော့နမောတတသုံးချိန်ဆို